အဲ့တော့တောင်ကြီးတစ်ဆောင်နိုင်လာပြီးပါကြည့်ရမယ်ပါခန်းစားရမယ်မတူဆိုရင်ရှိုးလဲ free ကြည့်လို့ရတယ်ပြင်းဆိုဟိုဘက်မှာပြင်းတဲ့ဓမြတွေစီးလို့ရတယ်ဟိုဘက်မှာတွေကဘာပေါ့နော်ဘာထိုင်လို့ရတယ်ပြီးရင်မိဘုံတက်မဲ့ချိန်မှာမိဘုံကိုကြည့်ပြီးတော့မိဘုံကကြာလာမယ်မီရှူမီပန်းအလှတွေကိုခန်းစားနိုင်မှာပဲဖြစ်ပါတယ်အဲ့တော့တစ်ဆောင်နိုင်လာပြီးဘာမှမခန်းစားတတ်တဲ့သူဆိုရင်တော့အသက်နှလုံးမရှိတဲ့သူလို့ပဲမှတ်ယူလို့ရပါတယ်ဝေါတက်ပြီရန်ခွေချိတ်တော့မယ်ရန်ခွေယူလာပြီဥမာရန်ခွေချိတ်ပါပြီလို့တစ်ဆောင်တိုင်းလာလဲမယ်ဆိုရင်အတွဲချစ်သူကောင်းမလေးကောင်းလေးတွေမပါရင်မလာပါနဲ့ပေါ့နော်လုံးဝအသေးငယ်ပါတယ်လို့ဒီလိုမျိုးကချစ်သူကောင်းမလေးကိုဖတ်ထားပြီးတော့စိတ်ရှိနဲ့ကြည့်ရမယ်ခံစားချက်မျိုးပဲဖြစ်ပါတယ်အဲ့တော့နောက်နေ့တောင်ကြီးတစ်ဆောင်တိုင်းလာလဲမယ်ဆိုရင်သူကြီးစားတယောက်တော့ရအောင်ရှာခဲ့ပါလို့နော်ဝါတက်ပြီအေးဒါရမင်္ဂလာမီအလုံးတော့လာနော်လူလည်းကိုအပြည့်ပဲဒါနောက်ဆုံးညဖြစ်ပါတယ်ရှေ့ရက်တွေတော့မီးဘောကောင်းမလို့ရအောင်ပေါ့နော်အဲ့တော့ရန်ကုန်မန္တလေးအညာဘက်ကမြေပြန့်ဘက်ကလာတဲ့လူတွေတော့အများစုဒီတက်ပြီဝေါလင်းပြန်တယ်ကြာခူပြန်ဝေါပစ္စည်းကြာတော့မယ်လာလင်းပြန်ဝေါအယောင်ဆုံးပဲဒါတော့ကောင်းပေါ်တက်ပဲကောင်းပေါ်တက်လာမယ်25ပိတ်တာပြီးပါခင်ဗျာပိတ်တာ40နဲ့ငါလားပါပဲတာတောင်အလုံးတင်းတော့25ပိတ်တာပဲချီရဲ့ဒိုရီခေါ်ပါပဲဟိုးကဲLED ဘုံမှာပဲကြီးလိုက်တော့ရှယ်ပဲကဲနောက်တစ်လုံးမောင်ဖုံးတို့ရေနောက်တစ်လုံးလွတ်မယ်မောင်ဖုံးရွာပြန်သွားရတော့အိမ်ရပြီးကြတော့ပဲလာတယ်တော့လေးလုံးကြ
ကြံသေးတယ် လေးလုံးကျန်သေးဆိုတော့မ ဘ ပြဲ ယ် တော့ လေးထိကြည့်မယ်ကြည့်မယ်